မြန်မာနိုင်ငံသူနိုင်ငံသားပေါင်းပြန်တဲ့အသေးသေးကကင်ဝေးပြီးကိုစိန်နှပါလုံချုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရင်းမ။ဒီနေ့ဖေဖော်ဝါရီ6ရက်အင်္ဂါနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့အမျိုးသားညွေရေးအစိုးရငါမြင့်ဆောင်2024အစိုးရအဖွဲ့အစည်းဝေးပြုလုပ်တဲ့သတင်းအကြံပတ်စစ်တပ်ကစာသင်ကျောင်းကိုပုံကျဲတိုက်ခိုက်လို့ကလေးငယ်တွေသေဆုံးတန်ရာရခဲ့တဲ့အပေါ်အမျိုးသားညွေရေးအစိုးရကပြင်းထန်စွာရှုံချလိုက်တဲ့တဲ့ပြည်ထိုင်နယ်လူမှုကြီးကြပ်ရေးဝန်ကြီးဌာနနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးခဲ့တဲ့တဲ့အကြံပတ်စစ်တပ်ရဲ့ကြောက်တော်ခမာယာ3.6နဲ့မြောက်ဦးခမာယာ3.8စစ်စခန်းနှစ်ခုကိုအေးအေးထပ်မံသိမ်းပိုက်လိုက်တဲ့တဲ့အကြံပတ်စစ်တပ်ရဲ့လူမဆန်တဲ့လုပ်ရက်တွေကိုနိုင်ငံတကာအသိုင်းအဝိုင်းကအများဆုံးထိထိရောက်ရောက်အရေးယူပေးဖို့ကြားကာလအုပ်ချုပ်ရေးကောင်စီကရင်နီပြည်ကတောင်းဆိုလိုက်တဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းရေးစနပြလူထုသပိတ်တွေနေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးသွားမှာကတော့အမျိုးသားညွေရေးအစိုးရငါမြင့်ဆောင်2024အစိုးရအဖွဲ့အစည်းဝေးပြုလုပ်တဲ့သတင်းဖြစ်ပါတယ်။အမျိုးသားညွေရေးအစိုးရရဲ့ငါမြင့်ဆောင်2024အစိုးရအဖွဲ့အစည်းဝေးကိုဒီနေ့မနေ့10နိုင်မှပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးကိုယာယီသမရတူဝလာရှိလာပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းတို့အပါအဝင်ပြည်ထောင်စုဝန်ကြီးတွေဒုဝန်ကြီးတွေတက်ရောက်ခဲ့ကြပါတယ်။အစိုးရမှယာယီသမရတူဝလာရှိလာကအဖွဲ့မိန့်ခွန်းပြောကြားခဲ့ပြီးနောက်ပြည်ထောင်စုဝန်ကြီးချုပ်ကမိန့်ခွန်းပြောကြားခဲ့ပါတယ်။အစိုးရမှပြီးခဲ့တဲ့ဇန်နဝါရီ31ရက်ကထုတ်ပြန်ခဲ့တဲ့ဆရာနာရှင်စနစ်ချုပ်ငြိမ်းရေးနဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက်အတူတကွလက်တွဲတော်လှန်တိုက်ပွဲဝင်နေကြသောအဖွဲ့များရဲ့ဘုံသဘောထားယက်တီချက်တွေကလုပ်ငန်းစဉ်အဆင့်အဆင့်ကိုအကောင့်ထဲပေါ်ဆောင်ရွက်နိုင်ရေးအတွက်အစိုးရအဖွဲ့ဝင်တွေကဆွေးနွေးခဲ့ကြတာပါ။ဘုံသဘောတူညီချက်ဆွေးနွေးပွဲမှာပါဝင်ခဲ့တဲ့ပြည်ထောင်စုဝန်ကြီးတဦးကလည်းတင်ပြဆွေးနွေးမှုတွေပြုလုပ်ခဲ့ပါတယ်။ဘုံသဘောထားယက်တီချဲ့ရဲ့လုပ်ငန်းစဉ်အစစ်စစ်နဲ့မှာအကြံပတ်စစ်ကောင်စီမြန်မာစစ်တပ်အားစစ်ရေးနိုင်ငံရေးပြည်တွင်းပြည်ပဖိအားပေးခြင်းမြန်မာစစ်တပ်တာဝန်ရှိသူများအနေဖြင့်နိုင်ငံရေးဥတီချက်6ရက်အားလက်ခံလာလျင်စစ်အာဏာသိမ်းမှုအဆုံးသတ်ခြင်းနဲ့အေဂျင့်တည်ငြိမ်စွာအာဏာလွှဲပြောင်းခြင်းဆိုင်ရာကိစ္စရပ်များအတွက်ဆွေးနွေးခြင်းတို့အပါအဝင်လုပ်ငန်းစဉ်6ချက်ပါဝင်တာဖြစ်ပါတယ်အဲ့ဒီနောက်ပြည်ထောင်စုဝန်ကြီးချုပ်ကတင်ပြလာတာတွေကိုပြန်လည်ရှင်းလင်းဆွေးနွေးပြီးယာယီသမရကညီကုန်းချုပ်အမှာစကားပြောကြားကအစီအဝေးကိုရုပ်သိမ်းခဲ့ပါတယ်ဆက်လက်ပြီးတော့အကြံဖတ်စစ်တပ်ကအစာသင်ကျောင်းကိုဘုံကျဲတိုက်ခတ်လို့ကလေးငယ်တွေသေဆုံးတန်ရာရခဲ့တဲ့အပေါ်အမျိုးသားညွေရေးအစိုးရကပြင်းထန်စွာရှုံချလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်အကြံပတ်စစ်တပ်ကကယင်းဤပြည်တမောဆိုအနောက်ဘက်ခြမ်းဒေါ်စီဤရွာမှာရှိတဲ့စာသင်ကျောင်းကိုဘုံကျဲတိုက်ခိုက်လို့ကလေးငယ်၄ဦးနဲ့အရသား၁ဦးသေဆုံးပြီးကလေးငယ်၁၀ဦးဒဏ်ရာရရှိခဲ့တဲ့အပေါ်ပြင်းထန်စွာရှုံချရတယ်လို့ဒီကနေ့မှထုတ်ပြန်ကြေညာလိုက်ပါတယ်။ထုတ်ပြန်ချက်ထဲမှာအမျိုးသားညွေရေးအစိုးရအနေဖြင့်အကြံပတ်စစ်တပ်ရဲ့ကလေးသူငယ်များနဲ့စာသင်ကျောင်းများဘာသာရေးအဆောက်အဦများကိုပြင်းထန်ထားတိုက်ခိုက်နေပြီးကလေးသူငယ်များအားတရားမဲ့စွာတပ်ဖြတ်နေခြင်းကိုပြင်းထန်စွာရှုံချရတယ်ဆိုတာနဲ့အဆိုပါလောက်ရမြတ်အတွက်အဓိကတာဝန်ရှိဆုံးဖြစ်သောအကြပ်ပစစ်ကောင်းဆောင်များအပါအဝင်ကျူးလွန်ရာမှာကိုရိုင်းကိုကြပါဝင်ပတ်သက်ခဲ့သူများအပေးအမြောက်ပြုသူများအလုံးကိုပြည်တွင်းတရားရုံးများမှာတာမကနိုင်ငံတကာတရားရုံးများမှာပါတရားစွဲဆိုပြီးထိခိုက်နစ်နာခဲ့ကြသူများအလုံးအတွက်တရားမျှတမှုပြန်လည်ရယူနိုင်ရေးတော်လိုင်းအင်အားစုများအလုံးနဲ့ပူးပေါင်းကစတဲ့တဘောစူးစမ်းဆောင်ရွက်သွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။အကြံပတ်စစ်တပ်ကဖေဖော်ဝါရီ5ရက်မနေ့10:15မိနစ်မှာကယင်းပြည်တမောဆိုမြို့အနောက်ဘက်ခြမ်းတော်စီဤရွာရှိအာလကစာသင်ကျောင်းဆောင်နှစ်ဆောင်အားကလေးငယ်များစာသင်ကျောင်းနေချိန်မှာအကြံပတ်စစ်တပ်ကလေးရင်ဖြင့်ဘုံကျဲခဲ့တာကြောင့်ကလေးငယ်၄ဦးနဲ့အရသား၁ဦးသေဆုံးခဲ့ပြီးကလေးငယ်၁၀ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါပြင်အကြံပတ်စစ်အုပ်စုကတော်စီဤရွာနဲ့တမိုင်ခွဲခံဝေးကွာတဲ့လွိုင်နန်းဖိုက်ရွာကိုဂျက်ဖိုက်တာဖြင့်ထပ်မံဘုံကျဲတိုက်ခိုက်ခဲ့ပြီးလက်နက်ကြီးများဖြင့်ပါပစ်ခတ်ခဲ့သဖြင့်ရွာရှိအာထကကျောင်းအနီးတဝိုက်ကိုကြားရောက်ပောက်ကွဲခဲ့ရာကြောင်းအာထကကျောင်းအဆောက်အဦ6လုံးခရိယံဖျားကျောင်းတစ်ကျောင်းနေအိမ်5လုံးဂါတစီနဲ့ဆိုင်ကယ်များပျက်စီးခဲ့ကစံပိုင်ရှင်ဒေသခံ2ဦးသေဆုံးခဲ့ပြီးကျောင်းဆရာဆရာမ2ဦးနဲ့ဒေသခံ5ဦးထိခိုက်ဒဏ်ရာရခဲ့တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါဒရုန်းများဖြင့်ကင်းထောက်ပြီးကလေးငယ်များရှိနေတဲ့စာသင်ကျောင်းမှန်းတိလျက်နဲ့ပုံကျဲခဲ့ခြင်းကြောင့်အဆိုပါလောက်ရက်ကကလေးသူငယ်များကိုပြစ်မှတ်ထားပြီးရွေချက်ရှိရှိပြစ်ခတ်တပ်ဖြတ်တဲ့လောက်ရက်ဖြစ်တာလွန်စွာထင်ရှားတယ်လို့ဖော်ပြထားပါတယ်
အခုတော့ပြည်ထောင်စုလွှတ်မှုကြီးချုပ်ရဲ့အဖွဲ့များတွဲဆောင်ဆွေးနွေးခဲ့တဲ့သတင်းကိုတင်ဆက်ပေးသွားပါမယ်။အမျိုးသားညွရေးဆိုရာပြည်ထောင်စုလွှတ်မှုကြီးချုပ်ရဲ့အဖွဲ့များတွဲဆောင်ဆွေးနွေးမှုအစည်းအဝေးတောင်မြင့်ဆောင်နှစ်ထောင်၂၄ကိုဖေဖော်ဝါရီ၅ရက်မနက်၁၀နာရီမှာပြုလုပ်ခဲ့ကြပါသည်။ အစည်းအဝေးမှာပြည်ထောင်စုလွှတ်မှုကြီးချုပ်ရဲ့အဖွဲ့ဝင်တွေကမူဝါဒလက်ညွန်ချက်များမြပြင်အုပ်ချုပ်ဆောင်ရွက်နေမှုများကြောင့်တွင်နေရတဲ့အခက်အခဲများကိုပြန်လည်ဖြေကြားခဲ့ပါသည်။ အစည်းအဝေးကိုတွဲပံမြေရန်အတွင်းဝန်မှဦးဆောင်ကပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလူအုပ်မှုကြီးကြရေးဦးစီးဌာနအထူးဆောင်ဆန်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများဘဂိုရိုင်းအေယာဝရီတိုင်းရန်ကုန်တိုင်းတနင်္သာရီတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလူအုပ်မှုကြီးကြရေးဦးစီးဌာန
ချပီးတင်ဆက်ပေးသွားမှာကတော့အကြံပတ်စစ်တပ်ရဲ့ကြောက်တော်ခမာယာ၃ခွန်း၆နဲ့မြောက်ဦးခမာယာ၃ခွန်း၈၁ခန်းနှစ်ခုကိုအေးအေးထပ်မံသိမ်းပိုက်လိုက်တဲ့သတင်းဖြစ်ပါတယ်။ ရခိုင်ပြည်နယ်အကြံပတ်စစ်တပ်ရဲ့လက်အခံတပ်တွေဖြစ်တဲ့ကြောက်တော်မြို့နယ်အခြေစိုက်ခမာယာ၃ခွန်း၈နဲ့မြောက်ဦးအခြေစိုက်ခမာယာ၃ခွန်း၈စစ်စခန်းနှစ်ခုကိုတိုင်ရင်အလိုက်ရခိုင်တပ်တော်အေအေကထပ်မံသိမ်းပိုက်နိုင်ခဲ့တယ်လို့မြောက်ပိုင်းညီနောင်မဟာမိတ်၃ဖွဲ့ကထုတ်ပြန်ထားပါတယ်။ အော်ပရေရှင်းတက်တုံညနှစ်ခွန်းစစ်စင်ရေးတရ၂ရက်မြောက်နေ့တိုက်ပွဲသတင်းထုတ်ပြန်ချက်မှာအဲဒီလိုအသိပေးထုတ်ပြန်လိုက်တာပါ။ ရခိုင်တပ်တော်ကဖေဖော်ဝါရီ၂ရက်နေ့လယ်၂နာရီမှာကြောက်တော်အခြေဆိုင်အကြံဖတ်စစ်တပ်ရဲ့စကခါကိုလက်အောက်ခံခမာယာ၃ခွန်း၆တိုင်ရင်တိုင်ရင်လုံကိုအပိသက်သိမ့်ပိုက်နိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။တာပြင်ဖေဖော်ဝါရီ၅ရက်မနေ့၉နာရီမှာလည်းအကြံဖတ်စစ်ကောင်စီရဲ့တိုင်ရင်တွေကတစ်ခုဖြစ်တဲ့စကခါကိုလက်အောက်ခံခမာယာ၃ခွန်း၈တိုင်ရင်တစ်ခုလုံကိုလည်းအပိသက်ချင်းမုံသ
Yoga, Pidu Lutugo, Doka, Mumu, Baby, Tamaiwe, Yenjemu, Amoine, Dragoba, Koyu, Luya, Chesinid, Tayem Chetelu, Ninang Tompega, the Bay Popia Tawari. Rakandato, Ega, a jumper set diet, outdo, a chase I come by a donkun lane, and Yahu, a chase I come by a Naleto Nyago. Rakandato, Ega, Pigger, Yapanga, Tainpai Tara, Pipari. เจ้าดอนเนี่ยเหมี่ยวอุ้มญุเนี่ยมาอัจฉัพสิทธิ์ไตเนี่ยสกั้น2คู่ตารักไห้ตัดต่ออีก3ไฟโพจันดอเรลูตีอาบาเรสละปิรออัจฉัพสิทธิ์ไตเนี่ยลุมะสันเนี่ยลุ่ยแยกတွေကိုနိုင်ငံတကာအတိုင်းဝန်းကအမြန်ဆုံးထိထိရောက်ရောက်အရေးယူပေးဖို့ကြားကလာအုပ်ချုပ်ရေးကောင်စီကိန်းဤပြီးကတောင်းဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးသွားပါမယ်ကိန်းဤပြီးမှာအัจฉัพสิทธิ์ไตเนี่ยလุมะสันเนี่ยလုပ်ရက် တွေ ကို အမျိုးသားညွေရေးအစိုးရနဲ့ကမ္ဘာကူလသမဂ္ဂအပါအဝင်နိုင်ငံတကာအတိုင်းဝန်းကလက်ပိုက်ကြီးမနေဘဲအများဆုံးထိထိရောက်ရောက်ဝိုင်းဝန်းအရေးယူဆောင်ရွက်ကြဖို့ကြားကလာအုပ်ချုပ်ရေးကောင်စီကိန်းဤပြီးကမနေ့ကထုတ်ပြန်ပါတယ်။ကိန်းဤပြီးတီမော်ဆိုမြို့နယ်တော်စီဤဂျေးရွာရှိစာသင်ကျောင်းနဲ့လွန်တိုင်းဘတ်ဂျေးရွာရှိစာသင်ကျောင်းအနီးနားတဝိုက်ကိုအကြံဖတ်စစ်ကောင်စီကဖေဖော်ဝါရီလ9ရက်နေ
က်တီမော်ဆိုရှိအကြံဖတ်စစ်ကောင်စီတပ်စခန်းတွေကလည်းလက်နက်ကြီးနဲ့6ကြိမ်တိုင်တိုင်ပစ်ခတ်ခဲ့သေးတာပါ။အကြံဖတ်စစ်တပ်ရဲ့တိုက်ခိုက်မှုကြောင့်တော်စီဤကျေးရွာရှိစာသင်ကျောင်းမှာအေးချမ်းစွာပညာသင်ကြားနေတဲ့အသက်73နှစ်အရွယ်ဝင်းကျင်ရှိတဲ့အလဲရန်ကျောင်းသား၄ဦးပွဲချင်းပြီးတေဆုံးခဲ့ပြီးမူတူအရွယ်ကလေးငယ်တဦးအပါဝင်ကလေးငယ်စုစုပေါင်း14ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါ့အပြင်လွိုင်နန်းဖတ်ကျေးရွာရှိစာသင်ကျောင်းတွင်လည်းဆရာဆရာမ2ဦးနဲ့ဒေသခံပြည်သူ5ဦးဒဏ်ရာရရှိပြီးတက်ကြီးပိုင်းအမျိုးသားတဦးတေဆုံးခဲ့တဲ့အပြင်ကျောင်းအဆောက်အဦ6လုံးခရိယံဖျားကျောင်းတကျောင်းလူနေအိမ်5လုံးနဲ့ကားတစ်စီးပျက်စီးသွားခဲ့တယ်လို့ဆိုပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြတ်ချင်းမုံရင်လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာပါ။ရမပင်စလေးကြီးရွာပေါင်းစုံတပိတ်ကအကြံဖတ်စစ်တပ်ကြရှင်ဝီအဖြစ်1049ရက်မြောက်ဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရွာပေါင်းစုံလူထုတပိတ်ဦးဆောင်ကော်မတီနဲ့လူထုတိုက်ပွဲအရှိန်မြင့်ကြဘုံရန်သူကိုချေမုန်းကြဆိုတဲ့စာသားကိုကန်ဆောင်ပြီးအကြံဖတ်စစ်တပ်ကြရှင်ဝီဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြပါတယ်။ရမပင်မြို့နယ်ရဲ့နောက်ပြန်မလှည့်ကြီးတီတော်လှန်ရေးတပိတ်စစ်ကြောင်းကအကြံဖတ်စစ်တပ်ကြရှင်ဝီဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။
တော်လံပြည်သူတွေကနောက်ပြမလဲကြေးဒီတော်လံရေးတပိတ်စစ်ကြောင်းနဲ့ဖက်စစ်တပ်ကစွန့်ခွာကြပြည်သူရင်ခွင်ခုံလုံးကြဆိုတဲ့စာသားကိုကင်ဆောက်ပြီးအကြမ်းဖက်စစ်တပ်ကြရှုံရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါစရင်ကြီးမြို့နယ်ရဲ့အမှန်တေတပိတ်စစ်ကြောင်းကအကြံဖက်စစ်တပ်ကြားရှုံရေးစနပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။စနပြတော်လှန်ပြည်သူတွေကအမှန်တေတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုင်ဆောင်ကအကြံဖက်စစ်တပ်ကြားရှုံရေးဟစ်ကြွေးမှုတွေနဲ့ခြေတက်ဆန္ဒပြခဲ့ကြပါတယ်။ဒါကတော့ဖေဖော်ဝါရီလ6ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါ။ကျေးဇူးတင်ပါတယ်ရှင်။